ฮัลโหลอารมณ์มิงล่ะวะถ้าใครฟรอมเมียนมาร์ก็นี่พี่รอโจดไล่ไปฉันน่ะนามสารนะบาဒီနေ့ဗီဒီယိုလေးကကျွန်တော် TikTok ကတွေအတွက်အဲရွေးပြီးတော့ကျွန်တော်လုပ်တဲ့ဗီဒီယိုလေးပဲဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုလေးမှာကျွန်တော်ကဒီ Premiere Pro မှာ TikTok ဗီဒီယိုတွေကိုဘယ်လိုမျိုး edit လုပ်မလဲပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်တို့ဒီ Premiere Pro ရဲ့ကိုသွားကြည့်လိုက်ရအောင်ခုဆိုရင်ကျွန်တော် Premiere Pro ရဲ့ကိုရောက်ပြီဖြစ်ပါတယ်ကျွန်တော်ဒီ TikTok ဗီဒီယို edit လုပ်တဲ့အခါမှာကျွန်တော်တို့အသုံးပြုရမယ့် video ratio ပေါ့နော် video aspect ratio လို့ခေါ်တယ်အဲ့ ratio ကကျွန်တော်တို့က 9:16 ကိုအသုံးပြုရမှာဖြစ်ပါတယ်ဒါမှန်ကျွန်တော်တို့ဖုန်းတွေမှာ horizontal light ကြည့်မယ်ဆိုရင်ကျွန်တော်တို့က ratio က 16:9 ရှိရယ်ဒီဟာဒါမှန်ကျွန်တော်တို့ TikTok မှာဆိုရင်ဘယ်လိုလဲဆိုတော့ကျွန်တော်တို့က video တွေက down light တွေဗျာ down light တွေဆိုတော့ကျွန်တော်တို့က vertical light ဖြစ်တဲ့အတွက်ကြောင့်မလို့ 9:16 ကိုထားပြီးတော့ ratio ချရမှာပေါ့နော်အဲ့တော့ကျွန်တော်တို့က sequence ဆောက်တဲ့အခါမှာအဲ့ ratio ရှိရယ် sequence ကိုဆောက်အောင်မှာဖြစ်ပါတယ်ကျွန်တော်အဲ့ကြတော့မှသာကျွန်တော်ဗီဒီယိုကအဲ့လိုမျိုးဒီ TikTok မှာလိုမျိုး down light ပုံမှာဖြစ်ပါတယ်အဲ့တော့ကျွန်တော်မျက်စိရဲ့မြင်အောင်လို့ကျွန်တော်တို့ Premiere Pro ကိုသွားကြည့်လိုက်အောင်အဲ့တော့ကျွန်တော် Premiere Pro ကိုရောက်ပြီဆိုတော့ပထမဆုံးလောက်ရမှာကကျွန်တော်တို့ဒီ vertical sequence ကိုအရင်ဆုံးတည်ဆောက်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က sequence တည်ဆောက်မယ်ဆိုရင်ဘာလုပ်ရမလဲဆိုတော့ကျွန်တော် keyboard က control ရဲ့and you တွဲနေလဲပါအဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာ window ကြာလာလိမ့်မယ်ဒီ control and ကကျွန်တော် shortcut လို့ခေါ်ပဲပေါ့နော်အဲ့ shortcut ကကျွန်တော်တို့ဒီ premiere pro ထဲမှာကျွန်တော် video edit လုပ်တဲ့အခါမှာအချိန်ကုန်တာရန်တက်တာစီပုံမှန်အတိုင်းဆိုရင်ကျွန်တော်တို့ကဒီကိုလာပြီးတော့ဒီမှာ sequence you နှိပ်အဲ့လိုမျိုးလုပ်နေရသေးတယ်ဒီမှာကျတော့ကျွန်တော်တို့က control ရဲ့ and you တွဲနေလိုက်တာ ਨੇ ကျွန်တော်ဒီမှာ sequenceဆိုရဲ window ကြီးပေါ့နော်ကြာလာမှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်တို့က sequence တည်ဆောက်မှာပေါ့နော် sequence ဆောက်မှာဆိုတော့ကျွန်တော်တို့ဘယ်လိုလုပ်မလဲဘယ်လိုဆောက်မလဲဘယ်လိုဆောက်မလဲဆိုတော့ကျွန်တော်တို့ကဒီဘေးနောက်မှာရှိရဲ့ setting ဆိုတဲ့ထဲကိုသွားလိုက်သွားပြီးကျွန်တော်တို့ကဒီ editing mode မှာကျွန်တော်ဘာလုပ်မလဲဆိုတော့ custom ကိုထားလိုက်ပါcustom ကိုထားမယ်ပြီးရင်ဒီ time base မှာကျွန်တော်ဘလောက် frame per second နဲ့ထားမှလဲပေါ့နော်ကျွန်တော်ကအဲ့ဒီကျွန်တော်ရဲ့ TikTok video ကျွန်တော်က30 frame per second နဲ့ရိုက်ထားတယ်အဲ့တော့ကျွန်တော်က30 frame per second ကိုထားလိုက်မယ်ထားပြီးရင်ကျွန်တော်တို့တေချာသတိထားကမှာကကျွန်တော်ဒီမှာ frame size မှာသွားပြီးတော့သတိထားမှာဖြစ်ပါတယ်ဒီမှာကကျွန်တော်တို့က horizontal မှာ1920 vertical မှာဆိုရင် 1080 ပေါ့နော်အဲ့တော့ဒါက 1080p ပေါ့နော်ပြောချင်တာအဲ့တော့ကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုတော့ဒီကောင်ကို flip လုပ်လိုက်ရမယ် flip လုပ်မယ်ဆိုတော့နေရာလဲပေးလိုက်ရမယ်ကျွန်တော်တို့ကဒီဘက် frame size မှာကျွန်တော်တို့က1080ထားပေးလိုက်ရမယ်ပြီးရင်ကျွန်တော်တို့ကဒီဘက် vertical frame size မှာကျွန်တော်တို့က9020ထားပေးလိုက်ရမယ်အဲ့ဒါဆိုရင်ဒီမှာကြည့်လိုက်ပါကျွန်တော်တို့ဒီ aspect ratio လေးကခုနက 16:9 ရနေပြီးတော့ 9:16 ကိုပြောင်းသွားမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ကဘာမှနှိပ်ပြီးတော့ပြောင်းစရာမလိုတော့ဘူးဒီနားမှာရှိရဲ့ maximum render quality ဆိုတဲ့ဟာလေးကိုနှိပ်ပြီးလိုက်ပါပြီးရင် okay လေးလိုက်ပြီးရင်ကျွန်တော်တို့ဒီအောက်က sequence name မှာကျွန်တော်တို့ဘာနာမည်ပေးမှာလဲပေါ့နော်ကျွန်တော်က for TikTok ဆိုပြီးတော့ကျွန်တော်နာမည်ပေးလိုက်မယ်ပြီးရင်ကျွန်တော်တို့ကဒီကောင်လေးကိုအချိန်ကုန်တက်တာခြင်းနဲ့နောက်ထပ်ပေါ့နော်ကျွန်တော်တို့ဒီ TikTok video edit လုပ်တဲ့အခါမှာကျွန်တော်ဒီလိုမျိုးပြန်ပြီးရစီကွန်ကြီးလာပြီးတော့မဆောက်ရှင်တော့ဘူး preset တစ်ခုအနေနဲ့တင်းကျင်နေဆိုရင်ကျွန်တော်ဒီနောက်မှာရှိရ safe reset ဆိုတာလေးကိုနှိပ်ပြီးဒီ name မှာဗာပေးမှာလဲကျွန်တော်က vertical ကိုမှ30 frame per second နဲ့စီကွန်ဆောက်ခဲ့တယ်ဆိုတော့ကျွန်တော်က vertical 30 frame per second ဆိုပြီးတော့ရေးထားလိုက်မယ်အဲ့တော့ကျွန်တော်ကဒီမှာ vertical 30 frame per second for TikTok ဆိုပြီးတော့ကျွန်တော်ရေးပြီးတော့ okay နှိပ်လိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ဒီဘက်က sequence preset တွေထဲမှာသွားပြီးတော့ကြည့်လိုက်ပါဒီ custom ရဲ့အောက်မှာကျွန်တော်စောက်ထားတယ်ဒီမှာ vertical 30 frame per second for TikTok ဆိုရဲ preset လေးကရောင်းနေမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ကအဲ့ဒါလေးကိုရွေးပြီးကျွန်တော်တို့ကဒီမှာ sequence name မှာကျွန်တော်နာမည်ပေးမယ်ကျွန်တော်ကတော့ for TikTok ဆိုပြီးနာမည်ပေးထားတယ်ပြီးရင်ကျွန်တော်တို့က okay နှိပ်လိုက်တာနဲ့ကျွန်တော်တို့ဒီမှာ sequence ဘယ်လိုပြောရမလဲကျွန်တော်တို့ခုနက 9:16 နဲ့တိစောက်ထားတဲ့ ratio အတိုင်းပဲကျွန်တော်တို့ဒီ timeline ထဲမှာရောက်နေမှာဖြစ်ပါတယ် okay အဲ့တော့ဒီမှာကြည့်လိုက်ပါကျွန်တော်တို့ရဲ့ဒီ program monitor ကြီးကိုကြည့်လိုက်တဲ့အခါမှာလည်းကျွန်တော်တို့ဒီ TikTok မှာကျွန်တော်တို့တွေ video တွေကြည့်တဲ့အခါမှာမြင်ရတဲ့အတိုင်းပဲ down light ပုံနေမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကကျွန်တော်တို့ footage တွေကိုထည့်ကြည့်လိုက်မယ် okay အဲ့တော့ကျွန်တော် footage ကိုကျွန်တော်ထည့်မဲ့ footage လေးကိုကျွန်တော်အရင်ဆုံးကြည့်လိုက်အောင်မယ် okay ကျွန်တော်ကကျွန်တော်ရဲ့ clip လေးတစ်ခုကိုထည့်လိုက်မယ် keep exiting setting ကိုလုပ်လိုက်မယ် okay အဲ့မှာကျွန်တော်ကိုကြည့်လိုက်ပါကျွန်တော်ရဲ့ video ကဘယ်လိုပြောရမလဲ horizontal light ကြီးဖြစ်နေရဗျာကျွန်တော်တို့ဗီဒီယိုကအလျား light ကြီးဖြစ်နေရကျွန်တော်က down light ဖြစ်အောင်လို့ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်တို့ကလွယ်ပါတယ်ကျွန်တော်ဒီ clip လေးကို select ပြီးကျွန်တော် effect controller ကိုသွားပြီးတော့ကျွန်တော်ကဒီနားမှာရှိရ rotation မှာ -90 ဒါမှမဟုတ်ရင် +90 ပေါ့နော်အဲ့ဒါလေးကိုပြောင်းပြလိုက်ပါကျွန်တော်တို့ဒီ
90 ဆိုပြီးတော့ကျွန်တော်ပြောင်းကြည့်လိုက်မယ်။ပြောင်းကြည့်တဲ့အခါမှာ video ကအဲဆောက်ထိုးကြီးဖြစ်သွားရပါတော့။အဲကျတော့ကျွန်တော်တို့ကအဲ -90 ထားပေးလိုက်ပါ။အဲ့တော့ -90 okay အဲ့ဆိုရင်ဒီမှာ video ကအတက်ပြန်ပြီးဖြစ်သွားမှာဖြစ်ပါတယ်။okay အဲ့ဒါကတော့ကျွန်တော်တို့ဒီ TikTok video တွေကိုမိတ်ဆွေတို့ရဲ့ဒီ video ရိုက်တဲ့ပုံမှာမူတည်ပါတယ်။တချို့ဟာတွေဆိုရင် -90 ဖြစ်ရင်ဖြစ်နေလိမ့်မယ်။တချို့ဟာတွေဆိုရင် +90 degree ဖြစ်ရင်ဖြစ်နေပါလိမ့်မယ်။အဲ့ဒါကတော့ ကိုရိုက်တဲ့အပေါ်မှာပဲမူတည်ပါတယ်။TikTok ရေရှိုးတိုင်းလည်းကျွန်တော်တို့ရေစောက်ပြီးသားပြီ။ဗီဒီယိုလည်းအက်ဒစ်လုပ်ပြီးသားပြီ။ဗီဒီယိုလည်းအဲ့လိုမျိုးကျွန်တော်တို့ပိုစီရှင်နေပါရဲ့နေရာတိချာချပြီးသားပြီ။အဲ့ဒါဆိုရင်ကျွန်တော်အေးစ်ဖို့ထုတ်မယ်ပေါ့နော်။အေးစ်ဖို့ထုတ်မယ်ဆိုတော့ကျွန်တော်ဘယ်လိုထုတ်မလဲဆိုတော့ကျွန်တော်တို့ဒီ timeline ကြီးကိုဆက်လက်ပေးဆက်လက်ပြီးပြီးကျွန်တော်ကွန်ထရိုးရဲ့အမ်မြူတွဲနေလိုက်ပါ။အဲ့ဒါဆိုရင်ကျွန်တော်တို့ဒီဘက်ကအေးစ်ဖို့ဆက်တင်ကိုကြည့်အောင်ကျွန်တော်ဒီ TikTokမှာကျွန်တော်တို့အေးစ်ဖို့ထုတ်တော့မယ်ဆိုရင်ဒီ format မှာကျွန်တော်တို့ကh.264ထားပေးပါ။h.264ထားပေးမယ်။ပြီးရင်ကျွန်တော်တို့က preset မှာ matte source height bitrate ကိုလည်းထားလို့ရတယ်။โอเคအဲ့ကြရင်ကျွန်တော်တို့ရဲ့ဗီဒီယိုကကျွန်တော်တို့ဒီသူ့ရဲ့ sequence နဲ့ match ဖြစ်ပြီးတော့ကျွန်တော်တို့ video export ထုတ်တဲ့အခါမှာကျွန်တော်တို့ဒီ TikTok မှာတင်လို့ရတဲ့အတိုင်းပဲကျွန်တော်တို့ 9:16 အတိုင်းပဲထုတ်မှာဖြစ်ပါတယ်။โอเคအဲ့တော့ကျွန်တော်ဟိုဟာလုပ်ကြည့်လိုက်မယ်ဗျာ။ Facebook 1080p Full HD နဲ့ထုတ်ကြည့်လိုက်မယ်။အဲ့ဆိုရင်ကျွန်တော်ကြည့်လိုက်ကျွန်တော်တို့ရဲ့ဒီဘက်က video black bar ကြီးရပါတော့။အဲပေါ်နေမှာဖြစ်ပါတယ်။အဲ့ဒါဘာလို့ပေါ်လဲဆိုတော့ကျွန်တော်တို့ကဒီ Facebook မှာဆိုရင် Facebook ရဲ့သူ့ရဲ့ aspect ratio က 1080 9020x1080p ဗျာ။အဲ့ကျတော့ဒီ preset နဲ့ export ထုတ်လိုက်တဲ့အခါမှာသူက ဒီလိုမျိုးဘေးနားမှာ 9020x1080p ဖြစ်အောင်လို့ဘေးနားမှာ black bar ကြီးတွေကိုသူကပေါ်လိုက်ဖော်လိုက်တာပေါ့နော်။အဲ့ကျတော့ကျွန်တော်တို့က matte source high bit rate ဒါမှမဟုတ် medium bit rate ပေါ့နော်။အဲ့ဒါနဲ့ preset မှာအဲ့ဒါကိုရွေးရမှာဖြစ်ပါတယ်။ဟိုပြီးရင်ကျွန်တော် output name မှာကျွန်တော်တို့ရေနာမည်ပေးမယ်။နာမည်ပေးပြီးရင်ကျွန်တော်တို့ကဘာမှလုပ်စရာမလိုတော့ဘူး။ကျွန်တော် export ထုတ်လိုက်ပါ။ကြပြီ။အဲ့ဆိုရင်ကျွန်တော်တို့ဒီ TikTok video တစ်ပုဒ်ကိုဖန်တီးပြီးသွားပြီပဲဖြစ်ပါတယ်။ အဲ့တော့ဒီဗီဒီယိုလေးကတော့လောက်ပါပဲ။အခုဆိုရင်ကျွန်တော် Premiere Pro ထဲမှာဘယ်လိုမျိုး TikTok video တွေ edit လုပ်မလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပြပြီးသွားပြီပဲဖြစ်ပါတယ်။ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့အတွက်ကြောင့်မလို့ကျေးဇူးများကြီးတင်ပါတယ်။နောက်ထပ်ဗီဒီယိုမှာဘယ်လိုမျိုး content တွေကိုကျွန်တော်ပြောသွားပေးရအောင်မလဲ။ဘယ်လိုမျိုး effect တွေကိုကျွန်တော်လုပ်ပြပေးသွားရအောင်မလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်ကိုပြောသွားလို့ရပါတယ်။အားလုံးပဲကျေးဇူးများကြီးတင်ပါတယ်။နောက်ထပ်ဗီဒီယိုမှာပြန်ပြီးတော့တွေ့ကြမယ်။ Bye bye.